အလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ချန်ပီယံပြိုင်ပွဲတက်နေလာမင်္ဂလာပါဒါအခု Manchester City အသင်းရဲ့ဒါ FFB ကိစ္စကိုကျွန်တော်တို့အခုဒီ2025အကုန်မှာအပြီးသတ်မယ်ဆိုပြီးတော့ athletica ပေါ်ပြထားတယ်ဆိုတော့အခုလောလောဆယ်မှာ city မှာကဘာတွေသတင်းကြားနေလဲဆိုတော့파ကွာတူလာရဲ့အနာက city မှာ particular ဆက်ရှိမှာမရှိလို့ရှိရင်နောက်ထပ် plan တွေကဘာတွေရှိမလဲဆိုတဲ့အကြောင်းပဲဆိုတော့အခု man city ရဲ့ ffb ကိစ္စအပြင် man city ရကအခုပြီးခဲ့တဲ့ရက်ပိုင်းမှာကျွန်တော်တို့အာလုံးသိထားပြီးသားဒါဘယ်လိုပြောမလဲဆိုတော့ sponsor d ကိစ္စနဲ့ပတ်သက်လို့အဲ့ဒီကိစ္စ premier league နဲ့အပြိုင်ဖြစ်ကြတယ်အဲ့ဒီထဲမှာ โอ้พรีเมียร์ลีกအသေးအများစုတွေကအသိဉာဏ်အများစုကစီတီကိုစန့်ကျင်ပြီးတော့พรีเมียร์ลีกဘက်ကိုလိုက်ပြီးတယ်ဒါစီတီဘက်ကဆိုကျွန်တော်တို့လက်ရှိမှာကျွန်တော်တို့ဘာလဲဆိုတော့ Chelsea အပါဝင်ပေါ့တချို့အသင်းတွေပါတယ်ဒါပေမဲ့လေးพรีเมียร์ลีกကို sponsorship ကိစ္စမှာพรีเมียร์ลีก Manchester City ကနိုင်သွားတယ်နိုင်သွားတယ်အထူးသဖြင့်အแยပတ်ဆိုင်ရာအကားးသားခုံရွှေရောက်တဲ့အခါမှာพรีเมียร์ลีกကတော့ဘာဖြစ်လဲဆိုတော့ဒီတရားမြတ်တာမှုမရှိတဲ့ sponsorship လို့ပြောလေဒါအ ဆိ so, go, B, m, mm ုပြီးတော့မန်ချက်စတာစီးတီးကိုကောင်တာသူကပြန်ပြီးတော့ဒါဘယ်လိုပြောမလဲကောရှင်ထုတ်တယ်ဒါမန်ချက်စတာစီးတီးရဲ့စပွန်ဆာတီကိစ္စကိုနျူကာဆယ်က2021မှာဆိုဒီယာလိဂ်ကဝင်လိုက်တဲ့အချိန်ကစပြီးတော့စီးတီးကိုဒါစီးတီးအပါအဝင်တခြားအသင်းတွေအားလုံးကိုတားဆီးတဲ့နေနဲ့စပွန်ဆာတီကိစ္စကိုသူတို့သတ်မှတ်ချက်တစ်ခုအနေနဲ့စီးတီးဒီပရီးမီးယားလိဂ်ကပြောင်းလိုက်တာအဲ့ဒါကတရားမြတ်တာမှုမရှိပါဘူးဆိုပြီးတော့ပရီးမီးယားလိဂ်ကကိုစီးတီးကပြန်တရားစွဲရင်းနဲ့ဟိုတလောကပဲဖြေရှင်းကြတော့တရားရုံးကစီးတီးကိုနိုင်ပြီးတယ် ဆိ so, I I like you. You ုတော့အကြေစားပြက်သွားတဲ့ချိန်မှာ City ဘာက115ချက် FFB လို့ခေါ်တဲ့ဒါနိုင်ဆိုင်ရာစီကတ်တွေကိုဖောက်ပြက်ထားတဲ့အချက်တွေရှိတယ်။အဲ့ဒီထဲမှာ PSR တွေပါတယ် FFB ရဲ့တခြားစီကတ်တွေပါတယ်။အဲ့အချက်တွေမှာအချက်90လောက်က FFB ပြည်တနာတွေနောက်စပွန်ဆာတီပြည်တနာတွေဈာမတွေလုတ်ခတ်လာတာပြီးတာတွေတော်တော်များများပါတာပေါ့လေ။ဆိုတော့အခု Premier League က Man City နဲ့ဒီဖြေရှင်းနေတဲ့ဒါ FFB ရဲ့115ချက်ကိုသူတို့ဘက်ကဒီ September မှာစပြီးတော့သူတို့ တရားအဒီစပြီးတော့ကြာနာစစ်စေးတာဗောလေဒါဒီအလိုဟိုဘယ်လိုပြောမလဲဆိုတော့ဒီအရက်ဖတ်ဆိုင်းရခုံယုံနဲ့ဒီဒီတရားအဖွဲ့စည်းဗောလေသူတို့သတ်မှတ်ထားတဲ့အဖွဲ့စည်းရကျွန်တော်နမိတ်မေ့နေလို့အဲ့အဖွဲ့စည်းကနေလွတ်လပ်တဲ့ကွန်မရှင်အဖွဲ့စည်းနဲ့သူတို့စစ်ကြတယ်စစ်ကြတဲ့ချိန်မှာ135ကျက်ကိုသူတို့ဘက်ကသတ်မှတ်ထားတာကဘယ်လိုဖြစ်မလဲဆိုတော့သူတို့မြှုပ်လင်းထားတာက135ကျက်ရမန်ချက်စတာစီးတီရချားဂျ်ဒီအလုံးဟာဒီ ဒီနှစ်ကောင်2024အကောင်မှာအပြီးတတ်နိုင်မှာပေါ့လေပြောချင်တာကအပြီးတတ်ပြီးတဲ့ခါမှာ Man City ဘာရည်ဖြစ်မလဲဘာရည်ဖြစ်မလဲဆိုတော့ဟိုဒီနေ့တော့ကျွန်တော်တို့ပြောနေမလား Sponsor D ကိစ္စမှာ Premier League ကိုအနိုင်ရလိုက်တဲ့အတော့ကခုန115ချက်ထဲမှာ Manchester City ကကျွန်တော်တို့လက်ရှိတွေးထားတဲ့အချက်100ဆို City ကတကြပေါက်နိုင်မယ့်အချက်ကအချက်30 40လောက်ရှိတယ်။ဒါဆို Majority က Sponsor D ကိစ္စကိုဒီဘက်မှာသူတို့ရှုံးသွားပဲမြဲအဲ့ Premier League ရှုံးသွားတဲ့ကြောင့်အဲ့အားတာချက်ကဒီဘက် Sponsor D ဒီကိုလာပြီး လင်းချစ်စစ်တော့အဲ့ဒါကဒီအချက်၃40မကရှိတယ်ဆိုတော့မန်ချက်စတာစီးတီးရဲ့125ချေ एफ एफ ဘီကိစ္စကိုပရီးမီးယားလီနဲ့အခုလွတ်လပ်တဲ့ကော်မရှင်လို့သူတို့တ ார்க က်ထားတာတာကတော့2024ဒါဘယ်လိုပြောမလဲ2024အကုန်ပါအပြီးသတ်နိုင်မယ်စီးတီးကိုပြစ်တံချရမှာလားမချဘူးလားအပြစ်ရှိလားမရှိဘူးလားအဲ့ဒီကိစ္စတွေအားလုံးကိုတခါတည်းသိရမယ်ဆိုတော့အခုလက်ရှိမှာကျွန်တော်တို့အောက်တိုဘာဆိုထားပါတော့အောက်တိုဘာလောက်ကုန်မယ့်သား ဒါအခုအော်တိုဘာလအဝက်ပေါ်ဒီလောက်ကမ္ဘာသာနိုဝင်ဘာဒီဇင်ဘာနှစ်လပဲရှိသေးတယ်နှစ်လကြိုကြိုလေးပဲရှိသေးတယ်။အဲဒီနှစ်လကြိုထဲမှာဒီအပြည့်ဖြစ်ပါ့မလား။မန်ချက်စတာစီးတီးကတော့ကပ္ပားအကောင်းဆုံးဆိုတဲ့ရှေ့နေတီးနေတူဒါဒီပြည်သနာကိုဖြေရှင်းနေတယ်ဆိုတော့ဒီပြည်သနာမှာနှစ်မျိုးရှိတယ်။ပေးမြာလီယာဆက်ပြီးတော့ एफएफबी ဆက်ငါးချက်ဆွဲတဲ့အချိန်မှာမန်ချက်စတာစီးတီးကိုအယူခံဝင်လို့မရဘူးဆိုတဲ့ဒါဆွဲချက်ပါလေအတွက်ကြောင့်ဒါကအယူခံဝင်လို့ရလားမရလားကျွန်တော် တိချမရှင်းပါဘူးသူက။ဒါမန်ချက်စတာစီးတီးနဲ့ခြေပောက်လို့ရှိတယ်။ဒါပေမဲ့သူတို့ပြစ်တဲ့ချခံရာပြီးွားလို့ရှိရင်အယူကန်ဝင်လို့မရဘူးဆိုတဲ့အချက်။ဆိုတော့အဲ့အယူကန်မဝင်ခင်ပြစ်တဲ့မချခင်မှာစီးတီးအနေနဲ့ခြေပောက်ဝင်ရှိတယ်ဆိုတဲ့သဘောတရားမျိုးပြောတာだ။ဆိုတော့ဒါမန်ချက်စတာစီးတီးရဲ့ एफएफबी 35ကျားဟာ2024နှစ်ကုန်မှာအပြီးတတ်နိုင်ပြီးတော့ဆုံးဖြတ်ချက်ချနိုင်ပွဲရှိချောင်အက်ထလက်တစ် FC ကပေါ်ပြထားတာဖြစ်ပါလေ။အားလုံးကြီးစီးတမလေး